မွေးလိုက်တာမှာโอ้ကောင်းလိုက်တာစားကြိုက်လားညမောင်ရေမောင်ရေဒီမှာမိုးလေးချောက်နေပြီလေမောင်ရေလာပါတော့အလုပ်နားလို့ရပါပြီမောင်ရေမနဲ့ဖြံမှာစလောက်ပေါ့မောင်ရေမောင်တယောက်ရထားတော့တော်တော်အလုပ်ကြိုးစားနေရောပဲနော်မိုးလေးချောက်နေဒီမှာအစားတွေပါတယ်သမိုင်းတွေပါနေစားတဲ့အချိန်ရောက်နေပြီမောင်ရေဒီမှာနေမကောင်းဖြစ်မယ်ဒီမှာရေလာကဲဒီညတို့ညောက်ပါတယ်စားအောင်မလဲပြောပါဦးနော်ဒီနေ့ဘာစားမလဲဆိုကိုတို့ခြံထဲမှာကွာအသီးတွေပါနေနေခူးပြီးတော့ဟွန်းစားကြအောင်စားမှာပေါ့မောင်ရဲ့ဒီမှာစိုက်ထားတဲ့အတီးအရွက်တွေအများကြီးပဲဆိုတော့ဒီကခြံလေးပဲခူးပြီးတော့မှစားကြတော့ပေါ့မောင်ရဲ့နော်ဟောဘာနဲ့စားမှာလဲမနေ့ကငပိရေမဖြောသေးကြံနေထင်တယ်ဟုတ်ငပိရေပြန်လာမစားချင်ဘူးဟုတ်ကွာမိမလည်းငပိရေမိမစားရတဲ့အတိုင်းမဟုတ်ဘူးနောက်တစ်မျိုးလည်းပြင်မယ်ငါပြည့်ရောနောက်ထပ်ပုံစံအစ်တက်လောက်မယ်ဟုတ်လားဟုတ်တယ်အေးအဲ့ဆိုတော့စားမှာပေါ့မောင်ရဲ့တော့အဲ့ဆိုတော့အရွက်တစ်ခုမယ်နော်ဟုတ်ပြီလာရုံးတတိကလည်းကောင်းလိုက်တာရုံးတတိနဲ့တို့စားမယ်เนาะမောင်เนาะမိမကြိုက်ဆုံးပဲရုံးမိကြီးကြိုက်တယ်ရုံးမိကြီးတော်တော်ကြိုက်တယ်မောင်ဒီမှာဒူးကောင်းအောင်စားကြာဒူးကောင်းပြီလားတာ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 ကူအလီလူးပဲတိုင်းဒီအလီရယ်နူပြီးရင်တော့ဘဲတော့ဘဲတော့လေတော့မယ်ဘဲတော့လေခွေးနော်တဲ့ channel မှာဆိုအဲ့လိုပဲဘာမှမလို့เนาะကိုယ်ကစိုက်ကိုယ်စားမလို့ပဲကိုယ်ကစိုက်ကိုယ်ကစားဝါချစ်တို့ရေးလာအဲ့ဆိုတော့ကဲဘဲတော့လေးကိုတို့စားဒါကတော့တို့ဆရာလေးလောက်မှာပေါ့မောင်မှန်လားမနာဘောမနာဘောအဲ့တော့ကျွန်တော်လည်းကောင်းလိုက်တာခုပဲချက်မှမရှိဘူးလေရှိသေးခုမှဒီမှာအဲ့မှာယူအင်းကဲမိုးလေးချောက်တော့မယ်တို့လေလာကဲလာပါစို့ကဲမိမကြီးဒီမှာမုံလာဦးအဖြစ်ပဲရှိသေးရဲ့စားမလားတော်ပါတော့မောင်ရေမောင်လာဦးမစားချင်ဘူးဒီမှာခရမ်းချွတ်တေးရှိတယ်ဒီမှာခရမ်းသီးနဲ့စားပါလေဟုတ်ပြီဟုတ်ပြီအဲ့တော့ခရမ်းသီးကူလိုက်အောင်နော်ဒါမခူးတော့နော်မခူးနဲ့တော့အဲ့ဒါအေးဟုတ်ရောပြီမကြည့်ပါအောင်ကြည့်ပဲကြည့်ပဲလာတော့လေးကိုသူ့စားမရပြီနှလုံးတယောက်တစ်လုံးစားမယ်ဟုတ်ဦးဘယ်ပြောဖိုက်တယ်ဘယ်ပြန်စားလို့ရလဲသူ့ရရဟိုအရှိကြီးပဲအားတော့ကစုံရွက်လေးပါ။ဒါချန်ထွက်ဒီပါ။ချန်ထွက်တယ်နော်တဘာဝအော်ဂနစ်လေ။ချစ်တော့ရေးအခုကတော့မောင်နဲ့တူပေါ့နော်မိုးလေးချောက်တော့မယ်မောင်နော်။တို့ကအခုမှသမင်းစားတာဖြစ်ပါတယ်။ဆိုတော့ချန်ထဲမှာထွက်တဲ့အရွက်နေနေပေါ့နော်ဒါလေးကိုဟိုရာထားပြီးတော့မှစန်တုတ်ကိုအာဘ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 ာလုပ်ကြည့်ပါလေ။ငပိရေဖြော်မယ်။ငပိရေဖြော်မယ်။မောင်ရဲ့လက်ရငပိဖြော်အာငပိဖြော်နီးအစ်စ်လေးပေါ့နော်နီးအစ်စ်နော်ခါတိုင်းပုံစံမစားတော့ဘူးနော်။နောက်ထပ်ပုံစံနောက်တစ်မျိုးပေါ့နော်ဆိုတော့မောင်ကလုပ်မယ်ဆိုတော့အတူတူကြည့်ရအောင်လား။အကောင်လုံးခြံတဲ့ဟာလေးကြီးပဲကောင်လုံး။အကောင်လုံးခြံတဲ့ဟာနော်။အကောင်လုံးဒီဟာအတိနှံနေပဲနော်။ကဲအဲ့ဆိုတော့မောင်ရင်လက်ရအောင်နော်တို့လေးစားရအောင်နော်။ကဲတို့တို့ကြည့်မယ်နော်။ကဲအရင်ကဘယ်လိုလောက်မလဲနော်။အော်ပစုံပါလား။ပစုံပါလေ။အော်ပစုံငပိဘယ်လိုလောက်လဲ။အေးလာပြီနော်ခံနေမှာအဲ့အေးလာပြီဖြစ်တော့ရေခံနေမှာရေခဲတော့ကြာတော့မှာလားမသိဘူးစင်ညတို့ဒီမှာပဲအေးနေကြနင်းနေကြတယ်အေးနေရဒုချုံကြီးကဲလောက်ယူသွားပြီဆိုရင်နော်ငပိရေထည့်မယ်ပစုံလေးအကောင့်ကြီးရေနော်ဒီမှာအကြိုက်ဘုံကြိုက်တယ်မင်းသူကပိုကြိုက်တာသူမပြောပဲနဲ့အော်ဒီလိုလေးဒါလောက်ပြီးသားလောက်ပြီးခန့်ထည့်တာပါနော်နားလေးတဲ့ဒါခဲရင်သီးရေငေုပ်သီးရေကျွတ်တော့ဖြူပဲအဲ့ဒါကိုလှော်မယ်လှော်မှာဟောအထက်မှာဒီတိုင်းမလှော်စီမပါဘူးလားစီပါဘူးဒီတိုင်းလှော်ပါလားအော်ဒီမှာငပိယူဒီလိုမထားရင်လေရှဲလို့ကြီးရအပိုးတွေလာတော့မှာอืมဇွန်းတက်ပြီးတော့ရှဲလို့ဇွန်းပါတယ်လေကဲ channel မှာလေလှရနော်အပြင်ဘောင်းလုံးလေဟုတ်တော့မယ်မြန်လောက်တော့စားရအောင်ဟုတ်ကဲ့လည်းပြီးတော့ပါပြီဒါတွေကိုထောင်းမယ်ထောင်းပါအင်းဩလှော်ပြီးရင်တော့မှပြန်ထောင်းအောင်ပါอืมကြော်ထောင်းလှော်ထောင်းအဲ့ဒီကလှော်လိုက်တော့ဘိုင်းမအောင်တော့อืมကိုမိမလေးဘိုင်းအောင်ပါဆိုလှော်ကျူးရပူလေးကဲထောင်းလည်းပြီးသွားပြီဒါကိုအားလုံးရောပြန်ချက်မယ်အော်ပြန်ကြိုမယ်ပြန်ကြိုမှာပေါ့နော်အကောင်လုံးရောပြီးတော့ဒါကထောင်းထားတာဟာနေဒီရေကထောင်းထားတယ်နေဒီကျွတ်ဖြူတယ်อืมခန်းကျင်နေ
อ๋อเทมาเปลี่ยนเทอืมมุ้ยไล่จำเอาโอ้กาวไล่จ๋าซาเฉินนี่พี่โอ้เฉียบว่าโอ้มุ้ยเนาะเนาะมุ้ยเนาะแกအလုံးမင်္ဂလာပါချစ်တို့ရေပြီးွားပြီးမိုးလေးချောက်နေပြီနော်မိုးလေးချောက်နေပြီပြီးလေးပြီးနေပြီဒါကြည့်ပါအောင်ဒါလေးမပြီးရေငပြီးရေအာဒီတစ်ခါကတော့ငပြီးရေလေးကတော့ဒါကတော့အာပုံစံနောက်တစ်မျိုးပေါ့ချစ်တို့ရေမွေးလိုက်တာအခုကတော့မောင်လုံးပြမယ်ငပြီးရေကတော့ဟိုးအရင်ဟိုးပြီးခဲ့တဲ့ရက်တော့ငပြီးရေနဲ့မတူဒီတစ်ခါကကျွန်တော်ပစုံအကောင်လိုက်ပါတယ်နောက်တော့ပါလိုက်ပါသေးလဲအာချစ်တို့ဖြူချစ်တို့ဖြူရေယူဒီပါပြီးတော့ခဲရင်ဒီပါအရင်ချစ်ဒီပါတယ်ကောင်းလိုက်တာနော်ทำไมซาตัวเราเก่าไม่ปองไปแกเอสอเตเลอยู่ยิงอะตรูซ้ายาอองเนาะสรอกทีตะคามองลบได้ทีงปี้เยเลโอเลไลน์นับซ้าโลยาทำไมซาตัวเราเก่าเนี่ยตาจิบองตาปาวินเนี่ยอะคูราซันโดยตุเสียเลยตาอะชันเนปิซีชันเนปิซีเลยตาเลเยนอกตอตาเลเยตาอมยายเปเนาะนำเมคอมาแตกบุชิดโตเยจิบองลูซีนันตะควาดีเปดอกกะซงยั่วกะซงยั่วขยันดีต่อไปแล้วยงมณีดียงมณีดีขยันดีเปเนาะโอเคတော့တော့ချက်ခရမ်းချင်းတီးရလေဟိုအမဲရောင်ခရမ်းရောင်လေးရှိသေးတယ်အာနော်အဲ့ဒါလေးခရမ်းရောင်ရှိသေးတယ်အဲ့ဒါလေးမခူးရသေးဘူးကဲအဲ့ဆိုတော့စားရအောင်ညညဘိုက်ဘိုက်စားနေပြီမိုးလေးချောက်နေပြီဘိုက်စားမှာပေါ့တနေကောင်လောက်လောက်ရတာလေညပုံမြန်စားဒီမှာအကြိုက်အပူတွေအေးထဲ့ပဲအောင်လေဟာညပစုံအကောင်လိုက်ကြည့်အဲ့ကြောင့်ချစ်တယ်ယောက်ျားအောင်စားပြောစားအမလေးချင်းလည်းရှိနေပြီ channel မှာချစ်တို့ရေကဲအဝေးကကြည့်နေတဲ့ချစ်လေးတဲ့အားလုံးပေါ့နော်အတူတူကြည့်အောင်နော်တော်စားကောင်းလားချစ်တို့ရေဇမရန်ကုန်သားလက်ရာလေးကတော့မကြောဘူးတကယ်စားကောင်းလားကောင်းလိုက်တာတို့ရဲ့အကြိုက်ပူမျိုးတို့ရဲ့အကြိုက်ရုံးနေသေးရုံးပြီဒီအကြိုက်ยงดิดิอ่ะยงดิดิชွဲตะโหลอ่ะတော့မလည်းအဲ့လိုชွဲတက်တယ်အဲ့ဒါကြောင့်မကတော့ပူကြိုက်တယ်ကဲတဲလေးတို့ရေစားပါဦးကြိုက်လာခေါ်တော့ပစုံလို့ရတာပြပြမလို့ပစုံကောင်းတူးရဟာဒီလေးစားတပန်းလုံးဒီမှာထည့်တယ်อืมอ๋อได้มั้ยได้ครับครับเดี๋ยวก็ไปเข้ามาเลยโหมันไม่ใช่ไม่ใช่ตาญีตาญีก็เข้ามาเนาก้าวมาจ้ะอืมๆไปแล้วปุ๊ซี่จ้ะอืมปุ๊ซี่ยังตะไม่จ่ายมื้อน่ะฮะกะปิดีลุงยงกะปิแช่นี่อ่าดีลุงยงกะปิอ่ะจ้ะแล้วอ่านายงานจ้ามานี่ลูกชื่อแล้วชื่อป่ะเนาะแหวลุยะแหวลุยะเนี่ยไปเล็กติไอ้เจ๊บ่าวสรอกဒီ online ပေါ်မှာ line ပေါ်မှာပစ္စည်းမှလို့ရှင်းရလို့ကိုမှလို့ရပြီလေနောက်တော့ဟိုလား store side မှာဆိုလဲဘူးနဲ့ရောင်းတဲ့ဟာလေးရှိတယ်ဆိုတော့ဖွက်ကိုပဲ AC ချက်စားလို့ရပြီပေါ့เนาะမကပ်ဘူးဒီလိုရချိုးတယ်ရမတီကောင်းနော်ချိုးဒါရမောက်ရလက်ရပေါ့နော်ဒါရမုံမလေးရငပိမဟုတ်တော့မုံမလေးငပိရေချင်ငပိချက်မဟုတ်တယ်ရန်ကုန်တိုင်းငပိချက်ပေါ့
ော်နော်ဆက်လက်ဆက်တကောင်းနဲ့ကောင်းနဲ့အကြွတ်တယ်မင်းကောင်းတော့မတော်တော့စားပဲဘုံပိုက်စားနေပြီနော်ညာချမ်းကျေးဒီပေါ့ကဲဦးလာတကူချက်စားလို့ရတယ်ပြီတော့ဒါလေးကိုတို့လည်းမိုးချောက်နေပြီရေမချိုးရသေးဘူးရေချိုးရမယ်မောင်လေးစားညညာစားနော်โอเคအခုတ िश ူညရတဲ့လေအကောင်လုံးလေတ िश ူများကျင်ပါနော်အများရန်အချိန်ပြီးပြီးတော့မှရန်ကုန်သားနဲ့မုံမလေးမိဆန်လေးနဲ့နော်အများရန်အချိန်ပြီးပြီးတော့မှအကြည့်တဲ့တ िश ူများကျင်ပါတယ်ဒီခါလေရန်ကုန်သားလည်းရအရန်ကောင်းချစ်တို့ရေမကြောဘူးတကယ်ကောင်းတာနော်ကြည့်ကြည့်ကြည့်လာအဲ့ဆိုတော့အရန်လည်းဆက်နေပြီနော်ဗီဒီယိုကတော့ရွှေဝါမှကြောက်လို့လေတယ်လေလို့ကြည့်မနိုင်မှကြောက်လို့အားနာလို့ဆိုတော့ဒီလောက်နဲ့ပဲဗီဒီယိုကရက်လိုက်တော့မယ်နော်နောက်ထပ်တွေ့ကြအောင်မယ်နော်မမေ့နဲ့နော်မမေ့နဲ့နော်မမေ့နဲ့နောက်ထပ်လောက်ပြအောင်မယ်နော်အာဒီခါလေရန်ကုန်သားရဲ့ဒီငပိချက်လေးကိုဟောနော်လှူစားကြည့်ဖို့ပြောချင်ပါတယ်အရန်လေးကောင်းပါတယ်ကျေးဇူးအများကြီးတင်ပါတယ်မိုးလေးချုပ်နေပြီနော်တတ်တာချက်မှာဘယ်သူမှမရှိနေဘူးဘိုင်ဘိုင်